Jesuro sim ega mahapanita mogo siaro phyaji mogo myu mingala yaita dhamma yongji bo ne taye ngala 62 khu ne nai hoja souma ro mu wa to khanda ko atwe nai si zit tung ga yan taya ro ngai de me si wa ye ဒီရက်ဒီကြရာမိသားစုဘဝသမတ်သာသာကုန်ကြများလို့ရှင်လည်းကြောက်ဘူးအာကုန်ကြကနေပါတယ်ဆိုလို့ရှင်လည်းတော့ပုံဖို့ကိုဒီရက်ဒီကြီးဒီရက်ရတာနောက်နောက်ခါပါဘဝသမတ်သာသစ်စစ်ရမယ်ဒါကမရလုံးချမ်းသာရဖို့စစ်စစ်ကိုယူယူပါတယ်မပဲရှိတယ်ဘယ်တော့ရှိတယ်ဒါဒီစီတဲ့တန်ဒီဘလောက်အတင်းဒီစီဘလောက်စစ်နေရတာကသဘောဓမ္မတာတော့မသိခြင်းလေးဆိုပြီးကြလာဝန်ကံဝေစင်းထုတ်နေကြဘုမဓမ္မပါဘူးတဲ့ဒီစီစစ်တဲ့ပုဂ္ဂိုလ်ဓမ္မဓမ္မတာကသူနားတဲ့ပုဂ္ဂိုလ်လို့ပြောမှာဘောဘုံများစွာသင်ရမှာကတော့သူမစီစစ်တော့အဲ့ဒါယနေ့တော့ဘောရောများစွာသင်ရည်ဆက်သွားမဲ့ဥစ္စာကိုသင်ရမဆက်တဲ့စီစဉ်နည်းကိုဘုရားကပြန်ပေးတယ်ဘောရောများစွာသင်ရည်ဆက်သမြမှာကိုမသိရအောင်လို့မင်းတို့စီစစ်ပုံကသင်ပြမှာကွာဆိုပြီးကြလာနိဒနာဘုရားတိုင်းဥပါရိကမှာဟောဘယ်နဲ့ဖြည့်ဖြည့်ရမလဲဆိုတော့ကျန်းတို့တဲ့မင်းတို့ကြားလိုက်ဆိုရင်အတွင်းမြန်ဖြည့်ဖြည့်ကြရဲ့လားဆရာကပြုစုမေးလိုက်ဖြည့်ဖြည့်ပါလေဆရာလို့ကျန်းတို့ကထားချောက်ဘယ်နဲ့ဖြည့်ဖြည့်ပုံပြောကြမ်းပါလို့ဆိုတော့သူကသုံးစင်းဘုရားသခင်ကလုံးမနခတန်တဲ့စောရီကိုဖြည့်ဖြည့်ခန္ဓာကိုယ်နဲ့ဒါပဲရှိတယ်ဆရာကသူရောက်တာကိုဘောင်းလာလို့မပြေနဲ့အောက်တန်းကြတယ်အောက်တန်းကြတယ်တရားဓမ္မတော့နော်ဒါနဲ့ဉာဏ်နဲ့နားရှိတော့ဘုရားလုံးမပြောင်းမသိကြတော့ပြီးတော့သင်္ကြန်နဲ့သင်္ကြန်ပြောမှဟောမှသုံးမှသုံးမှမှပြည့်ရမယ်လို့သူဖြစ်ပါတယ်ဘယ်လိုပြည့်ပြည့်ရမယ်ဆိုတာဒီစဉ်ဤကိုသင်ပြပဲသုံးရမှာပါလို့ကျန်လာကြောက်ကြောက်တဲ့အခါကျတော့မှခန္ဓာကိုယ်အတွင်းသားရှိရမှာမကွာ။ဘာရှိရ။ခန္ဓာကိုယ်အတွင်းသားရှိရ။ခန္ဓာကိုယ်အတွင်းသားကိုရှိရ။ခန္ဓာကိုယ်အတွင်းသားကိုရှိရမယ်လို့ဆရာကပြောလိုက်။အတွင်းသားကိုမင်းနဲ့ရှိနေငါလမ်းချမ်းပြမယ်ဆိုပြီးကျန်မင်းကဘာအုံမှုတည်မှုခန္ဓာထဲမှာရှိတယ်။ရှိကြဘူးလား။ရှိပါတယ်ရှိ။ဒါကတော့ဒါရောမှလေခန္ဓာထဲအုံမှုရှိပါရဲ့လား။ဉာဏ်နဲ့ရှိနေရ။ဟောဒီနေ့ကျသူကြပါလားဆိုတော့ပေါ်လာဒေသောလောင်နော်။ဒီနေ့ကဒေသောလောင်ကနဲ့ခန္ဓာကိုယ်ထဲမှာအုံမှုရှိတယ်။လမ်းမောင်းကောင်းပြောင်းရမယ်ဆိုတော့ပြေမှုကောင်းရှိဘူး။အဲ့ဒီတော့ငါကခန္ဓာရံအစီအစဉ်နဲ့။ဩခန္ဓာရံဘာနဲ့ရှိပါလိမ့်မလဲ။ဒါကောငါစီစစ်နေအစီအစဉ်နဲ့ဆိုတော့ခန္ဓာရံဟာဘုံမှုတွင်ရှိပါလားလို့ဒီကြတာနော်။ခန္ဓာရံမှာဘုံမှုတွင်ရှိရောက်သံဃာများရင်းနဲ့ရှိသေးရ။ဘာရေးရှိရှိနေတော့ဘုံမှုတွင်ဘုံမှုတွင်ရှိတယ်လို့အဲ့ဒါလို့စီစစ်ပါသွားတယ်အဲ့ဒီသိကြလိုက်တဲ့အတွက်ကတော့မနေ့ကငါတရားဆုံးတော့ယေရှုများကငါပြပါမယ်ဒီသိစစ်တဲ့ပုဂ္ဂိုလ်ဒါကနာရောငါယနေ့ရောက်သွားပြီခန္ဓာထဲမှာရှိတယ်လို့အမြဲတမ်းသိကြပါနော်နောက်ကြတဲ့ဓမ္မတွေဘယ်တဲ့သိကြရမလဲခန္ဓာထဲသိကြလိုက်တဲ့အခါကျတော့တကယ်ကိုထုတ်ပြလို့မရတဲ့ဘုံမှုသေးသောတယ်ပြောင်းလို့တဲ့ဒေသောနော်မကြည့်ဘူးလားရှိပါ
ဟိုအောင်လုပ်တယ်ရင့်ကြောင်းဝင်းနဲ့အပူတက်တဲ့လောင်ပြစ်တန်နဲ့ရေရွှန်းလိုက်တော့ရေကျဲအာရမလာပြီးရှင်းနေနေတာဥပဒန္တာဒီဆုံးကလို့ဟိုအောင်လုပ်တယ်မိဒတ်ဝင်းနဲ့မှရှိတဲ့မိဒတ်လေအောင်လုပ်တယ်လူတွေစဉ်းစားကြည့်ပါလားလေတော့အေးပါဒီတော့ရုပ်သိမ့်လိုက်ဘူးတဲ့ဒီတော့ရုပ်သိမ့်လိုက်တော့မသိဘူးလေအရင်ဘယ်မှာလဲအောင်ပြောင်းလုပ်နေတဲ့တရားဟာဝန်းနေရှိမရှိကြဘူးအောင်ပြောင်းလုပ်နေတဲ့တရားတွေလေအဲ့ဒါတော့မသိသေးဘူးစီစစ်သိနေတာဘုရားကတရားကိုစီစစ်သိနေနော်ဒါကြိနေရစားပြီးနောက်ပါတယ်အရမတွေတော့ဘုရားစီစစ်ကြမှာအန္တရာယ်မှာဘုံမှုတွေမှုဘယ်လိုလုပ်နေလဲဆိုတာသိကြတာသိတော့ရတော့ရင်ကြအောင်သိစမ်းတော့ပြအောင်သိစမ်းတော့စမ်းကြည့်ပါတဲ့ကနွေးနေတော့ဘာမှမဖြစ်ဘူးနွေးနေတော့ဟိုအောင်တော့နော်အဲ့တော့ပြအောင်တော့ပဲဒါပြန်နောက်ရတယ်ဓမ္မတွေရရှိကြတယ်ဒါတွေရောဘုံနဲ့ပြေမင်းမှကြည့်ရလားမင်းဒါကြင်ဓမ္မရသနဲ့ဂုံသမီးနဲ့ဂုံဒီစီရိယလည်းပြုံးနေတဲ့ဥစ္စာဒီမင်းကိုမမင်းများဆောင်ပြုံးတာဟုတ်ဘူးလားဒီမင်းကြီးမှာအကြံတိုက်တယ်ကောမတူဘူးလေကိုမိုက်တာပေါ်ကြတာဘာရင်ပေါ်ရကိုမိုက်တယ်ဒီမင်းကြီးနဲ့ခင်ဗျားတို့သနဲ့သမီးနဲ့ဒီစီနဲ့ဇက်ပဲအတွန်းလေးပါလေရတဲ့ခါကျလို့ရှင်သောပန်လာပြန်ပြီဒါလို့ဘုရားပြည့်စုံသူအတန်းကပူရတယ်သူအတန်းအောင်မှာပဲဆိုတာပြုံးနေနေပြီပြုရှိပြုံးတာအမှန်ကြီးဒါတော့ဘောဝဲနေတာတော့ပြုံးလုံးဆိုတော့ယူလို့ပါပဲသိနေဘူးလားဒါတော့ဘောဝဲတာတော့ပြုံးလုံးဆိုတော့နည်းနည်းသိတော့မသိဘူးမလေးသက်ပြာပါလားလဲညာအဲ့ဒါရောဘုရားဓမ္မတွေကိုကျုံးကျင်မဟုတ်သေးဘူးကွာအခုချိန်မှာသံဃာရရကျင်ကွာဆိုတာမဟုတ်တယ်ဒါတွေသိလာတော့လေတန်းကြီးပါနွေးနေတာကဘာလုပ်နေတာတော့မေးတော့အိုးအောင်လောင်းနေတာအေးတော့တော့ဘာလုပ်တာပြောအောင်လုပ်လိုက်ဒီတော့ကပဲလုပ်တယ်မိတဲ့ကလုပ်လိုက်ရှင်းကြဒီနှစ်ခုခင်ဗျားတို့အနာဂတ်မှာဘယ်တော့တော့ပါရမီကားလို့မေးနေနေကြ။ဟောဘုံတော့နေရပါ။တရားလို့တော့မထားနိုင်တော့ဘူး။ပြန်မလား။အဲ့ဒီလိုရှိစမ်းမှာကွာ။ဒီလိုစီစစ်ကြကြမှာ။ဒါစီစစ်တက်ကြ။ဘယ်လိုစီစစ်ရမလဲ။ခန္ဓာထဲမှာစီစစ်ရမလား။နော်။အယံကြုံကြုံကြီးအယံကြုံပြောနေတယ်ညမောင်ကြီးအင်းကြီးချက်ပန်းကားလာတာပြောလို့တော့အယံကြုံကြုံကြီးအယံကြုံပြောနေတဲ့ပုဂ္ဂိုလ်ဟာကြီးချက်ပန်းကားကြီးလာလို့မတန်းလို့လူကြီးပြောရင်ပြောတဲ့လူကမားကလားပြုံးတဲ့လူကယူကလားဆိုတော့သတိထားကြတယ်ပြုံးတဲ့လူကယူတယ်တင်းနော်တိုင်းဒါပဲအော်ဒါပြန်ယနေ့ညတော့ပြန်ဘုံဗိမင်းနဲ့တွဲနေပါလားမောသွားဘောင်လုတဲ့ဒုက္ခသစ္စာတေဇောနဲ့နော်ဒုက္ခရောက်အောင်လုတဲ့တေဇောနဲ့ပေအောင်လုတဲ့တေဇောနဲ့လည်းတို့အတူတူနေရတာပါလားဆိုတော့ဗိမတ်သေးပါမလားလို့ညသောတ္တရကကြီးမှားမနေကြနဲ့အတွင်းရောက်နေပြီဆန္ဒစရာပြောင်းရအောင်အပြည့်ရောက်နေတာတော့မှပန်းနဲ့ပြုံးမင်းနဲ့ပြုံးပြီးရှိရလို့ပြုံးဆိုတော့မောင်ကြီးယူစုံကွာဆိုင်ညီဝင်းကွာပြုံးမှုကြလားဒီလိုများအမှန်တော့ယူခဲ့ဘွားတားဆိုတော့ယူခဲ့လေဆိုတော့ကိုအဲအဲ့ဒီတိုင်းကျေနပ်ပလားကိုယူနေတာကိုယူနေတာနော်အဲ့တော့အဲ့ဒါကြည့်ကြလိုက်ပါကွာလေကြည့်ကြလိုက်တော့ဩကို့သတ်မှတ်တရားအတွင်းမှာပြည့်စုံပါပြီးသားပါလားဆိုတော့ပေါ်ကွာမဟုတ်ဘူးဒါပြန်
အောင်လို့တဲ့သရဒုက္ခသစ္စာနော်သိအောင်လို့တဲ့မရဏဒုက္ခသစ္စာဒုက္ခရအောင်လို့မှတရားရှိတာကိုရှင်းညအဲ့လိုရှင်းရတာမှာကွာလက်ရှိတတ်ကြတာအပင်မပဲလို့ရှင်းပြန်ပုံဆောင်ဝေးဘယ်နည်းမှလာစဉ်းစားတော့မှာမဟုတ်ပါဘူးစံစားကိုစံစားချက်ကိုပေါ်လည်းမပေါ်ပါဘူး။ဉာဏ်နဲ့တောင်းမှဘုရားသူစံစားတာမကြိုက်လို့ဉာဏ်နဲ့တောင်းမှယူရတာကြည့်တယ်နော်။ဘယ်ညာပြန်ဒီလိုကြပါဘာ။အော်ဒီပုံမှုစံမှုဒုတိယချက်ဆက်ပြီးစံစားလို့တောင်းပါဘူး။ဒီအမှုစံမှုစရာဒီခန္ဓာကြီးရဲ့စရာမရဏရီဒီဇရတိပါပိကရံနေတာမိုးပေါ်ကြလားနေရလာတာတော့ဆိုတော့သူ့ကောင်းဒီဟုတ်တယ်မို့ပါမိုးပေါ်ကြပဲလားနေရလာတာတော့ဆိုတော့မောင်ကြီးတို့ကလည်းနန်းနော်သူ့ကောင်းတယ်ပြင်းပြီးကစားမမတွေ့ဘူးသူကတန်ကြီးကောင်းတာပြင်းနေတယ်မတွင်ဘူးတွေ့ပါကွာဆရာကသမန္တနာတော့ဟောဩဒါပြန်သူတို့နေရကြီးလို့နေတာပါလားဆိုတော့ဉာဏ်နဲ့ခန္ဓာကြီးကြီးလို့နားနေတာဟောဟောတယ်ခန္ဓာငါးပါးကြောင့်နေတာပဲမစွမ်းနိုင်ဘူးလားဘုမတော်ကဉာဏ်နဲ့ခန္ဓာကြီးကြောင့်ခန္ဓာရှိလို့ဒီဟုတ်မှုတည်းရှိသနာမရှိရင်ဒါပြန်ဘုံဥပ္ပေမူပဲလာတော့လို့ဉာဏ်ဉာဏ်ပြန်စဉ်းစားတော့မှခန္ဓာကလာပေါ်ကြဘုံဥပ္ပေမူပဲလာအေးနောက်ကတရားဓမ္မတွေပဲလာကြဟုတ်ဒါပြန်ဘုံကံခန္ဓာစုတဲ့ပုဂ္ဂိုလ်များဒီနေ့တော့ပေါ်လာပြီပေါ်လာမိုက်ချက်ပါမယ်ဘုံမှုတည်မှုနေကြပြီသိရပါလို့ဟမ်ဘုံမှုတည်မှုနေကြသိရပါလို့ဤဆိုရမယ်ရောဒီလိုပါရဲ့ဆိုတော့မင်းတို့ကလည်းတောင်းတာကဘယ်ရရှိသွားတောင်းနော်ဘယ်ရရှိမှာသွားတောင်းတော့ဘောဘုံမှုတည်မှုဒီကတည်းကဝန်နဲ့အပြည့်ဆုံးခန္ဓာနဲ့အပြည့်ဆုံးပါရကြီးဆိုတော့မောင်ကြီးတို့တခါချင်းမဲ့ဈေးကုန်ခံနေဘုံမှုတူကြောင်းဈေးကုန်ခံနေတဲ့တိုင်းညာသံဃာကြီးကြည့်နေတဲ့ဟမ်မလာဘူးလားမနေ့ကညာထိုးလို့ဘာစတောင်းကြတယ်မဲတော့မှဥပဒံပေါ်တာပါပေါ်တယ်ဘုရားကဘုရားကအဲဘုရားရှိလို့လားမေတ္တာတော့ဒီလဲဘုံမှုတည်မှုပဲတန်ကျက်ခိုင်းရပါနောက်ကလက်လို့ပေါ့ငါသို့မတ်ကျောင်းပြောပါနဲ့တော့ဒီတရားတွေတော့မနာရဘူးဆိုရင်တော့ခင်ဗျားတို့သွားပြီဒါကြောင့်ဆောင်ဆောင်လေးပြေးပြေးကြားတယ်ဆိုတော့ပေါ်တယ်သိချပေါ်လာပြီဒီစက်ကပေးတယ်မောင်ကြီးကြာကြည့်မှကြားတယ်နော်အိုးဒီလက်ဒီတောင်းတာလားများမင်းတော့ကွာတော့ကြောင်းမကန်နေနဲ့မလူဘူးတာမပြောင်းမင်းလူသားတာတော့မင်းတော့နောက်ဘဝကောင်းစားဦးမှာပဲဆိုသေရင်တော့သေဦးမှာပဲပြောတာအတူတူပဲဘုရားတန်ကြီးတို့များဘယ်ရည်တောင်းမှုတွေလားမင်းဆက်တော့မရောက်ဘူးသေးတယ်ရောက်ပြီတောင်းနေသေးတာမှန်ပါဟုတ်မယ်ပြမပြေကြောင်းမစရမယ်ကြီးတော့ပေါက်ကတ်နောက်ကြရတော့လေကိုမိုက်ချက်ပြင်းတန်တာပေါ်ကြလားအေးသေချာမှတ်ချက်သေချာမှတ်ချက်ခန္ဓာရှိလို့ဒီဆက်ကြည့်ဤတဲ့ဤတဲ့ဖြစ်ရင်ဒီကြောင်းအောင်လောက်မှကစဉ်နံပါတ်သေအောင်လောက်မှကနှစ်နံပါတ်ကောင်းလောင်းပဲကောင်းလောင်းမှာကပြေအောင်လောင်းမှာကသူလောင်းကြံမရှိလို့ရှိရင်သူနေကြံမရှိရင်သူနေ
နေလို့ဖြစ်ပါ့မဖြစ်ပါဘူး။ဒါပြန်ဒီခန္ဓာရှိနေတယ်ဒီနေရာပဲ။ခန္ဓာရှိတာငါလည်းလက်ခံမှာပေါ့လို့သူကလည်းတယ်လီဗာရီရဲ့တပါးပေါ်အပါဝင်ဖြစ်နေတာကိုဟုတ်ပါဘူး။ဟုတ်ပါဘူး။ဒီနေ့ညသူချာချာသိရတယ်ဆိုတဲ့ဓမ္မတွေပေါ်သွားတယ်အဲနောက်ဘဝစေကျေရမင်းကြီးစေကျေရနာကြီးစီစီလေးကျောင်းမွန်းတဲ့နဲ့ပြန်ရအောင်တောင်ကျောင်းပြန်ရအောင်ငါလက်ပြန်သေးသလားလို့ဘုရားတန်ကြီးမေးရတာကျင်းမလဲကျန်တော့ဒီမင်းပါမသိနေပြီအဲ့ဒီဘောရင်ကျန်မဘုံဒီမှာဒီစေကျေရနာဘောရင်ကျန်မဘုံဒီမှာပါနေတာဟုတ်သူကဘယ်ရတဲ့ဒီအားလုံးထုတ်နေတာဒီမင်းကအတွင်းရောက်နေပြီနော်အင်းကျန်တော့ဓမ္မရာဇဝိဝင်နေဓမ္မလည်းဘယ်လိုလုပ်မလို့ပြောနေတော့ဓမ္မကပြောမှာလို့ဒီလိုမကြဘူးလားအဲ့တော့ဘုရားဆောင်ဝိကြီးတို့မပြီးသိုးရနေတာဒီနေ့မပေါ်သေးဘူးပေါ်ပါလားပေါ်ပါဘူးတဏှာမသိကြလားကြီးကျယ်မသိကြလားဆိုတော့ကြက်ခတ်ကြပါဦးဒီမင်းလက်ခံပြီးတော့တခါလေရှင်းနေတယ်ဒီသေမင်းပါနေတယ်လို့မသိတာကတမိုက်နောက်သေမင်းသတ်ပါအောင်လို့တမ်းပန်တာကတမိုက်မသိမိုက်ခမိုက်ခမိုက်ရနေတယ်ဆိုတာဘာညင်းကြီးရဲ့သဘောကျပြီမိုက်ချင်သေးလားမမိုက်ချင်တော့အဲ့လိုခန္ဓာထဲမှာသုံးတယ်ရနော်ဒါကအိုးမင်းစေနဲ့ဘယ်ကလာတော့လို့မေးလိုက်ရင်ခန္ဓာရလားသဘောကျအိုးမင်းစေနဲ့ဘယ်ကလာဘယ်တော့မှငါရတယ်ခန္ဓာရလာတာကိုမသိခင်တော့တော့ခလုံးသူးပြီးပါရင်လည်းလာလိုက်သေးသူ့ပဲဘယ်မှအတွင်းရောက်တော့ခလုံးမသိအောင်လည်းလုံနေတော့ဒီသေးဟမ်တကယ်လို့သူကအစားကောက်ပြန်မလဲလာတာတောင်ခလုံးကြည့်သူးကြီးပါရင်နဲ့ငါခင်ဗျားကလောဘချော်ပြီးတော့အပေါ်ရင်းနဲ့လောက်နေတယ်ဟောပြန်တတ်တော့မယ်ပြန်ခလုံးကြည့်သူးကြီးကိုရေးကြည့်ဟမ်အတော့နဲ့ကျဲတော့မှဥစ္စာပဲဒီကနေပြေးရဆုံးကြည့်ရတယ်ဆိုရပါမလားမရနိုင်ဘူးတပေါ်ကြဒါပြန်ဩမန်းတယ်မန်းဘယ်ကလာတော့ကျရမှာခန္ဓာအကြောင်းကောင်းကောင်းပြီ။ဘုံနဲ့ပြန်မလဲခန္ဓာသူပဲ။ဘာသာရရင်လား။ဘုံနဲ့ဘုံနဲ့လက်ခန္ဓာဘုသူတို့ခန္ဓာပါ။အခုပြောနာနေတဲ့ခန္ဓာကြီး။သူရှိလို့ဒေသဆိုတဲ့ဩမန်းနဲ့ဒေသဆိုတဲ့ပြိမင်းကလာပြီးတော့ကိန်းလာတာအောင်းလာတာဆိုတာပေါ်လေဦးလား။အဲ့ပြန်ကွာမောင်ကြီးငါကမပြုံးနဲ့ဆိုရမှာလားမင်းတို့မသိဆုံးပြုံးတာလားဆိုတော့ပြုံးညာပြုံးကြည့်ကြလို့ရှင်းတယ်။အပြုံးမှကြီးပါလား။ဘာနဲ့ဆိုကြ။ပြုံးမပြောပါ။ဒိုင်းကြီးဘယ်နဲ့လဲ။ပြုံးမ။အပြုံးမ။ဘုရားဘောနဲ့ရှင်းဒီကရကျောင်းလေးပြားများသွားပြီးပြင်ယူပြီးတော့တောင်းတဲ့စီလည်းပြည့်ပြည့်ရည်နောက်ဘဝဒီလိုပြန်ရှင်းရဲ့ကိုယ်ချင်းချင်းစိတ်ချင်းချင်းမနေဘဲနဲ့နောက်တော့ကိုယ်ချင်းမချင်းစိတ်ချမ်းသာခြင်းနဲ့ကိုယ်လည်းပါလိမ့်တယ်။ဒီမင်းကပါနေ။ကိုယ်ပါရင်ဒီမင်းကပါနေ။မှန်ပါပါ။အပြင်းချမ်းသာတယ်။ဟောဘယ်ရောက်ချမ်းသာတယ်လို့မျိုးတဲ့သူတော်ကြီးပြားတဲ့ဆင်းခဲ့တာလေ။စိတ်ကြည့်လား။အဲချမ်းသာတယ်။သူတော်ကြီးပြားတဲ့ဆင်းသာ။အမလေးကဓမ္မရေမိုက်ချက်ဥပဒေကြီးတို့ညကျင်းတန်လိုက်တဲ့ဟမ်ပေါ်လာပေါ်လာအဲဒါကဟုတ်တယ်လောက်အောင်လုပ်တယ်ကိုယ်ဟုတ်ကြတယ်လောက်အောင်လုပ်တယ်မဟုတ်ဘူးရှင်းနေလို့မလားဘုရားနာဝရဒုညရဲ့ယာရုညံပေတယ်ကိုယ်ယာရုကိုမမြတ်လာဘူးမမြတ်ဘူးဘုရားဘုရားပြေတာလေးဒါဒါချင်းဒီလိုလုပ်ကြပါစို့အခုလက်တယ်တွေ့ပြီနော်ဘုမင်းစံမင်းပဲလာခန္ဓာလားခန္ဓာလားဒါဖြင့်ဒုက္ခတဲ့ခန္ဓာကြီးဒီခန္ဓာကပဲလာသရုံးလို့မဟုတ်ဘူးကွာမဟုတ်ဘူးဒီမှာလက်တယ်မှာပေါ့နောက်ဆုံးမတွေ့ရဲ့
်နောက်ဆုံးတွေ့ရင်သစ္စာဘုရားမြောက်လာမှရင်းတို့ပါဘူးကွာဘုရားမမြောက်မလာခဲ့သစ္စာရင်းတို့ကိုငြိမ်းတယ်ခုပေါ့ဗျာအဘွားမြောက်လာရင်တော့ပြန်နှောင့်နှိုင်းတော့မြောက်ပြီးကြောက်လာခဲ့အရင်တော့မတွေ့ဘူးဒီမှာလဲမင်းတို့ကဘုရားရင်ကြည့်ပြီးကြတာပြုံးအရင်ကြည့်ကြအောင်ပါညာအရင်နဲ့လက်ကြပါဦးအရင်နဲ့လက်ကြပါဦးလို့ဆိုတာသတိသေးရနော်ဒီကံတော်ရလာတော့လို့ဆိုတော့အိုးသူဆောင်တင်လာလာလာပေါ့ပေါ့ရလာသူတော်ပါဆက်ပါသူမှုရလာတာပေါ့ဆန္ဒသူမှုရနောက်ပါတယ်အာရမရပဲခဏကြီးပဲလာပါလိမ့်သံတနာကလာတော့သနာနဲ့လုတ်ပြီသနာနဲ့လုတ်ပြီတော့ခန္ဓာလာတယ်ခန္ဓာလာလို့ဘဝတရားဆိုတော့လက်ရတော့မိလာပြီမိပြီမိပြီဘုံမှန်သင်္ကန်းပဲကလာတော့ခန္ဓာကြီးရောပဲလာတယ်သနာစုဆောင်ကလာသနာခင်မှုကလာတယ်ဒီလိုပဲပညာကဘုံမှန်သင်္ကန်းပဲကလာအနာဘေရလာသုံးတနာရလာခင်မှုတနာရလာကိုယ်ကိုခင်မှုပါလေကိုယ်ကိုခင်မနာဘုရားတောင်းနေတာဟုတ်လားညံ့လားမရကြဘူးမရလက်သက်ဖန်တာဥပ္ပံကောင်းနောက်ထပ်ဖန်တာပရိစ္ဆေကောင်းပါဘူးနောက်ထပ်ပြန်ဟောဒိုင်းတာပြန်ခန္ဓာလက်သေးတော့ပြန်တဏှာပဲတွေ့တယ်ဟမ်ခန္ဓာလက်သေးပါတွေ့ကြတဏှာတွေ့တယ်ဆိုတော့ပေါ်သေးဘူးလားပေါ်ပါဘူးအင်းဒါပြန်ဒီသနာတွေ့လို့ပြန်ပြန်ဒီတဏှာလက်သေးတယ်ချာချောင်းလို့ဖြစ်တော့မကြားဘူးချမ်းချမ်းပါချာမှာပါလေသမိုင်းလက်တွေကိုလည်းကြားအောင်နော်ပေါ်ကြလားပါကြရမယ်ဒီကကြားမှာနော်တကယ်နိုင်ကြည့်ရင်လည်းဆောင်မတည်းဥစ္စာကတရားများတာမဟုတ်ပါဘူးပတ်ဒီလေးလုံးတော့ဟောသဘောတန်ရေဥမ္မံတယ်မင်းတရားလာတော့မှန်ပါလားခန္ဓာကိုယ်ကလာတော့သနာသုံးမှလာနော်သနာလာတယ်သုံးမှလာတယ်ဟုတ်မို့အဘိဓမ္မာညီတို့ကတောင်းနဲ့တောင်းနေတာအကုန်ဖြစ်မှာနောက်ကတရားဓမ္မတွေအကုန်ဖြစ်မှာပဲတောင်းမိကြနောက်ခဏရအောင်တောင်းမိရင်ဘာလို့ကြာမလဲဖြစ်ပြန်ဘောင်းကိုဘုံမတင်မပါလာဘူးအဲဒီဘောင်းကိုလည်းပါလာကိုယ်ကြီးမြောက်တဲ့ပုဂ္ဂိုလ်ပါလာလားသတ်မှတ်စဉ်မှပါလားသတ်မှတ်စဉ်မှပါအဲဒါကဘုံကလေဒါဒီတရားမျိုးတော့မနာဘူးတဲ့ပုဂ္ဂိုလ်မှန်ကမျက်စိလဲလိုက်တဲ့ဖြစ်ခြင်းမသိတာကြည့်ကြလိုက်တဲ့ဖြစ်ခြင်းကပြောဖို့မလိုဘူးလို့ရလားအဲဒါစစ်စစ်စဉ်းစားကြပါခင်ဗျားတို့ဒီမှာဇာမကောင်းဆောင်ပြီးမှန်နေပြောနေလို့တော့မောင်းကြည့်ကြရတာပါအဲ့တော့ကြားဖို့လွယ်လားမလွယ်ဘူးဘုန်းကြီးပြောပါဦးမလွယ်ပါဘူးမလွယ်ဘူးဘုရားမင်းတို့ခန္ဓာကိုယ်သုံးသပ်ကြပါကွာဒါကြီးနောက်ဆုံးပတိလောကသုံးသပ်သံပါစရာဘယ်ရကံကိုယ်နဲ့ကြီးရဉာဏ်ဒီဒီတိုင်းသုံးသပ်ခန္ဓာဉာဏ်တွေကနားမနေတော့သူတို့သုံးသပ်တာကတမျိုးပြန်နေပြင်းပေးနေတာပြင်းလားအဲ့ဒါတော့ပြောပါအောင်လေဥပ္ပံသေနံဘယ်ကလာတော့အနာဘယ်ကလာတော့သုံးတမန်ကလာတယ်ဆိုတော့သိကြသောရှင်းကြသုံးတမန်တန်ကြရလည်းညံဆောင်လိုက်ပြီဆိုတော့ဒီဘယ်နည်းပါပါလာတယ်တနာသူတောင်းလာတော့မင်းတို့ကပျော်ပြီးတောင်းတယ်တော်တော့ပြုံးတော့နဲရတော့ဗေမင်းရရတော့ဗာရဗေမင်းရ
တော့ပြုတ်တော့ဘုရားတော့ဗေမင်းဆိုတာသူကတန်သွားပြီဒီတဲ့နဲ့နာရမရှိသေးလားဒါဘယ်ခါကာလမှာဘုရားဘုန်းကြီးသုံးပါလေဘုရားတရားတော့ဒီကနာဘကတန်ရုပ်ပါဠိတော်နော်ပါဠိတော်ဆိုတော့သူပြောတယ်ဟုတ်လားအဲ့ဒါကြောင့်ဒါကိုဖြစ်မဖြောက်လိုက်ကြပါဘာလို့ဒီပါတန်တန်ဟမ်ဒီခဏချင်းဖြစ်ပြီးမလုပ်ကြပါဘူးလို့ရရချင်းဥမင်းတမလိုက်တာမှတော့သိကြတယ်သိကြဘူးလားဥမင်းတမကလေနေပါမလားမနေဘူးအဲဒါကြနေကြဒီတနာပဲကလာတော့ဆိုတော့သုခ္ခာမေကောသူတို့မိစ္ဆာတယ်နော်ဒီတနာပဲကလာတော့ဆိုတော့မင်းတို့ဖတ်လိုက်ခင်ဗျာမင်းဗျာကလာဒီတနာပဲကလာဆရာပါဘုရားငောင်းမနောကတပ်ပုံတိုင်းတက်ပေါ်တော့ဆိုတော့ရပြတ်ဆိုင်ဆက်ကြပါဆက်ကြနော်ဟောက်ပါဟောက်ပြီးနေပြတ်ဆိုင်ဘဝစားကြလေလို့ချင်းပေါက်ကလေးနဲ့ခံကြံဆိုတော့ဒါကြောင့်တဏှာလာတဲ့ဒါရင်တဏှာသူ့ဟာလူလာတော့လားခြင်းစရာမှန်စရာကြောင့်လားခြင်းစရာမှန်စရာကြောင့်လာတယ်လို့မှတ်ကြတယ်ဒီတဏှာပဲကလာခြင်းစရာမှန်စရာပစ္စည်းကလာခန္ဓာကလာရှင်းလားသတိမိလေးကြည့်ရကြမ်းနဲ့အင်းဉာဏ်ဉာဏ်ကြားလေးတွေပါလာခြင်းကိုသက်သာလာပြီသနာတိုင်းခန္ဓာလာတော့ခန္ဓာတော်ဝင်တယ်မှာပါတော့မှာပါလိမ့်ဘူးလားအင်းလေလက်စားလေးနင်းနေဖို့မို့ကိုပို့လို့ဝယ်ချမ်းသာတယ်ကြိုက်ကြမ်းနဲ့အင်းရေးရှိသုံးကြရင်ဘာမှကြောက်ဘူးကြံဘူးတော့ဒါလေးကြည့်ကြည့်ခံလိုက်သေးတယ်ဟမ်ခံလိုက်တော့တော့ဘာဖြစ်မှာညာခန္ဓာလားခန္ဓာလားဘာပါလားဘုရားဟောတို့ဟာအယူအဆလုံးနေတယ်လားမပေါ်ဘူးလားကျင်ကြရလားဆရာတို့ကကြီးမှဒီတရားတွေတရားမြတ်ကြီးကိုပိုင်းနေနေပြီးရတဲ့တော့ဩတို့လို့လာသေးဟာအမကျောင်းလာကြတာကြီးပဲဆိုတော့ဥောင်းကောင်ကိုပေါ်သွားတယ်ပေါ်သွားတယ်မကျောင်းလာမကြောင့်ကုန်ပြီတဲ့ဒုစလေမသိသေးလို့ဘုံမင်းပြင်မင်းကပေါ်အောင်လာလို့ဒီကလာပြင်မင်းကသိအောင်မလုပ်သေးတဲ့ဒီမှာဒီပြားဟောနေတာဟုတ်လားဘယ်နဲ့သိကြတော့မှမဟုတ်တော့ဘူးသူလက်ချက်ကဥပွားဥသေးဘူးလားအဲ့ဒါကိုညာနဲ့စဉ်းစားလိုက်တဲ့အခါကျတော့ဩဒီတနာပဲကလာပါလေဒီကနာလေဆရာလာကြဆရာမင်းပြန်လာပါအေးဟုတ်ပြီဆရာမင်းကဒီစီးတူတော်ကောင်ခန္ဓာတခုတော်ကောင်မလာဘူးလားဒီစီးကြောင့်လဲဒီနေ့မပေါ်တော့ဘူးလားဟာခန္ဓာလေးတွေကြောင့်ဟောကိုယ်ခန္ဓာကြောင့်ဟောခန္ဓာလေးတော့ဆောက်ပဲပဲတော့မှမသေးတဲ့ gain နေမှာသေးတဲ့ဆိုဒီတော်မှာသူ့များကျင်းနေတယ်ကျင်းကြဘူးလားဒါဖြင့်တဏှာရိုးရိုးပဲလားတဲ့လက်တွေရှိသေးသလားမေးတော့မှတဏှာဖြစ်ကြောင်းလက်တွေရှိတယ်ရှိလားဘာတို့ကြဆရာမရေဖြစ်ဖြစ်ဆရာမရေပြဖြစ်ခန္ဓာဟုတ်လားဟုတ်ပြည့်ပြီးရောခန္ဓာရောသူပဲဆရာမန်းဆရာပြဖြစ်ခန္ဓာကြောင့်ဘူးလားဘူးလားလို့နောက်ခန္ဓာရနောက်ခန္ဓာရလို့ဥမင်းသင်္ကန်းပါလားမဟုတ်ဘူးအခုတော့ပြန်တော်ဓမ္မတွေဘုံမင်းသင်္ခန်းလက်ထက်ကပဲဒီဘုရားလမ်းဆုံးအောင်ဘုရားလက်ထက်မှာတော့ကောင်းခြင်းပြီးခံအောင်ပါပဲဒါကနောက်မခံရတဲ့နည်းကိုကိုဟောတော့မယ်နော်နောက်မခံရတဲ့နည်းဟောအဲ့ဒီခြင်းရမင်းကြီးကိုမင်းတို့ကမင်းတို့အလိုတော့ပြန်အောင်ကြည့်လို့လေကြတော့ဉာဏ်မြန်ဇာလေးတွေဟာကံကောင်းကြောင်းပင်ပေါ်လာတာလို့ရှင်းနေခံတယ်ကောင်းမှန်ဖြစ်တော့ဒါလေးကရှင်းပြဒါကမလို့ရှင်းစိတ်
ရောက်သွင်းရဒီနေရာနဲ့ဒီဆန်းကြမ်းကြအစားရက်ကလေးများများဖြတ်တယ်။ဟောက်ကလေးညှက်တယ်ဆိုလို့ရှိရင်ဒီနေရာကောင်းလာ။နင်းတာလို့ရင်းနေ။ဘောလား။ဟုတ်ဟုတ်ဟိုမင်းတင်ကောင်းသိဘူးပေါ့ဟိုမင်းတင်လဲဆိုတော့သစ္စာကိုဘောင်းသိလဲနေသစ္စာမသိတော့ဒါဘူးလို့လောဘကဟုတ်တာအဲ့ဒီလောဘကနောက်မှာသူအလယ်နေပြီနေပြီသူကြောင့်မဆင်းကြမ်းနေရခင်တဲ့စိတ်လောဘပေါ်လာတယ်ပေါ်လို့ပဲနောက်ခံတာရောမရဘူးပြရင်ဥပ္ပန်းတင်မင်းကဘာမှာပဲဆိုတော့အခုသူတို့ဘာနေဘာနဲ့ဘဝဒီသင်ညာမင်းရဲ့အကြောင်းဆိုတော့မလေးရဘူးလေဒီဘဝကသင်ညာမင်းရဲ့ကိုထပ်ပြီးလုံးမယ်ဆိုလို့ရှိရင်ဘယ်နဲ့အတိုင်းလာအောင်ပါလဲမလာဘူးလားအဲ့တော့အနာဆိုးရနေပြီဆိုတော့ပေါ်သေးဘူးလားအဲ့ဒါဒီသင်ညာမင်းရဲ့ကိုသင်္ခါသင်ဘုံကိုသင်ကြလို့ဆိုတော့သင်ညာမင်းရဲ့ရေတော့မနေလာဘူးအိမ်ရောက်ကြတယ်ဆိုလို့ရှိရင်လည်းပရိမောကလေးဘုရားသာသမီးကလားဟုတ်လားဟုတ်ကလေးတစ်ချက်တည်းသာသူများကသူများနဲ့ဆိုရင်ကြောက်ကြအောင်ဆက်ပါဘာလို့ခင်းနေလဲမသိကြတော့မခင်ဘူးခင်တယ်သူများကဆုံးပါပဲသူ့ဘာဆုံးလို့လာလို့လဲတော့မေးတယ်ငါမှားကွာအင်းအင်းလေးသမန်ကခွင်တော့မင်းတော့ကွာတိုင်းခင်လိုက်တယ်နေနေသင်တဲ့ကလွတ်သေးရဲ့လားတော်ရောပေါ်လာ။ပေါ်ပါရဲ့။အဲ့ဒီခဲရမှာစိုက်ရေးကြအောင်။တကယ်ရင်ရေးကြအောင်နော်။ဆက်ကြပါ။ဘာနဲ့ဆက်ကြတော့ဒါကလည်းဖြာကြရတာဟုတ်ပါဘူး။ဒီကောင်ကသင်္ကြန်မင်းကြီးအစည်းဆုံးဖြာလိုက်တော့ကိုယ်ခန္ဓာ။ပေါ်လာ။ပေါ်လာ။အဲ့ဒါကိုယ်ခန္ဓာကိုဥပဒနာရှုမှဒီတရားရတယ်။ဒီနာဒီမှာနောက်ခန္ဓာက။နောက်ခန္ဓာမှာမှဥရင်းတင်မင်းက။မှန်ပါဘူး။ဒါဖြင့်ဒီဝါကနာကိုခန္ဓာကိုရှုတဲ့အလုပ်မှာတပါးခင်ဗျားတို့ဥငန်းတင်မလွတ်တဲ့တရားမရှိဘူး။ဘောပါလား။ဒီဝါကနာအလုပ်မှာတပါးရှုတာ။ဥငန်းတင်မလွတ်တဲ့တရားရှိပါဘူး။ဒါတော့ခင်ဗျားမင်းကြီးကိုဒုက္ခဥပဒနာရှုပလိုက်တာကိုခင်ဗျားမင်းကြီးမဟုတ်တာအနိစ္စတွေပဲဒုက္ခတွေပဲယောဂတွေပဲအနာတွေပဲလို့ရှုတာရှုကြည့်ကြမှာ။စိတ်နာပေးမသိ။ဒါဖြင့်ဘုရားဓမ္မတွေကိုယ်ခန္ဓာဖြစ်တဲ့ရှိနေတဲ့အဓိပ္ပာယ်ပေါ်လားပေါ်ပါဘူးသမာဓိသမာဓိတော့ခန္ဓာလာလေခန္ဓာလာတော့ဥပ္ပန်းတယ်မင်းတော့ဒါကြောင့်ဒီခန္ဓာဖြစ်ပြဟာခန္ဓာတော့အတင်ဆုံးကိုဖြစ်တဲ့ဆိုတဲ့သင်္ကြန်နံကြမဟုတ်အောင်ဖြစ်တဲ့ပေါ်ရပါရှိဆိုင်တော့ခန္ဓာကခန္ဓာဘာလို့ဒီလောက်အရှုခိုင်းနေရလဲသင်္ကြန်နံကြအကြီးဆုံးပြန်ပေါ်လားပေါ်ပါအတ္တဓမ္မပြန်လာပြီပေါ့ကွာအတ္တဓမ္မမင်းတို့ပေမှာခြေတော်ပုဂ္ဂိုလ်ဒီနတ်ရှင်ဒီကိုယ်ကိုယ်ခြေတော်ဟုတ်ကဲ့ပေါ်လာပေါ်လေဦးလားဒီနေ့မူကျောပြရားကြီးတို့ရင်သေးတော့ကိုယ်ကိုယ်ကိုယ်ရင်သေးတော့သူ့ရှင်တို့ဒီမှာကလေးမင်းနဲ့နောက်မှာတယ်ဟုတ်ဘူးလားဒီကြီးမင်းနဲ့ရောနောက်မှာတော့နောက်မှာဒါဟဲ့ပြေးလို့ထုတ်တော့ကိုယ်ကိုယ်ပဲဟမ်အင်းဒီညနေပြီဆိုလို့ရှိရင်ကိုယ်ကံလာရင်ထုတ်ကြပါလား။သဘောကျ။အင်းဘုရားဆင်းရဲမှန်ကြအစ်စ်ဆုံးလို့ကိုယ်ကံလာ။အဲ့ဒီဒီခန္ဓာကိုခန္ဓာငါးပါးလေးကစိတ်ကြရင်စိတ်ရှိ။ဝေဒနာကြရင်သစ္စာကြရင်သစ္စာရှိပြီဖြစ်တဲ့တာတစ်ခုလေးရှိလာ။ဘုံတာဝေဒနာရှိတယ်ဖြစ်တဲ့ရှိတော့မှမစိတ်ရှိဘူး။ဒါပဲစိတ်ဖြစ်တဲ့ရှိတော့မှန်။သစ္စာရှိတော့မပါဘူးမှာ။ဖြစ်ပြပဲတယ်မှာဖြစ်ပြတဲ့ဘက်သက်တာဟုတ်။ဒါကြောင့်ခင်ဗျားတို့ဥမင်းတယ်မင်းကိုဘဝရမနေရမသေးရရောက်ွယ်ဒီအလုပ်ကကြံမယ်။တကယ်ရှိသေးရဲ့ရှိနေပြီ။ပါမလား။ပါပါ။ကဲရင်းနေရင်းတော့ကြ။